ကိုရီးယားမှာရှိတဲ့ကျောင်းတွေကိုဂျာကန်တွေကနေတဆင့်ပညာသင်ကြားပေးသွင်းရမှာကျောင်းသူကျောင်းသားတွေနှိမ့်နာမှုတွေရှိနေပြီးသက်ဆိုင်ရာအာဏာပိုင်တွေနဲ့ချိတ်ဆက်ဆောင်ရွက်ပြီးလိုအပ်တဲ့စီစဉ်မှုတွေပြုလုပ်သွားမယ်လို့ကိုရီးယားသမ္မတနိုင်ငံဆိုးမြို့မှာရှိတဲ့မြန်မာသံရုံးကသတင်းထုတ်ပြန်ပါတယ်။ကိုရီးယားသမ္မတနိုင်ငံမှာရှိတဲ့တက္ကသိုလ်တွေကိုရီးယားဘာသာစကားသင်တန်းကျောင်းတွေကိုသင်တန်းတက်ရောက်ဖို့လာရောက်ကြမဲ့မြန်မာနိုင်ငံသားတွေအနေနဲ့ကျောင်းဝင်ခွင့်ရရှိပြီးတဲ့နောက်သက်ဆိုင်ရာတက္ကသိုလ်ကျောင်းတွေကိုကျောင်းဝင်ကြီးတွေနဲ့ပညာသင်ကာလအလိုက်ပေးသွင်းရမယ့်သင်တန်းကြီးတွေကိုပေးသွင်းရမှာမြန်မာနိုင်ငံမှာရှိတဲ့ဘဏ်တွေကနေတဆင့်အဲ့ဒီတက္ကသိုလ်ကျောင်းတွေရဲ့သတ်မှတ်ပေးထားတဲ့ဘဏ်ငွေစည်ရင်းတွေကိုတိုက်ရိုက်လွှဲပြောင်းပေးသွင်းရမှာဖြစ်ရာတိုက်ရိုက်လွှဲပြောင်းပေးသွင်းနိုင်ခြင်းမရှိသူတွေအနေနဲ့ကိုရီးယားသမ္မတနိုင်ငံမှာရောက်ရှိနေထိုင်နေတဲ့အသိမိတ်ဆွေတွေနဲ့ပညာရေးဝန်ဆောင်မှုကုမ္ပဏီတချို့ကနေတဆင့်ပေးသွင်းမှုတွေပြုလုပ်နေကြကြောင်းဖေဖော်ဝါရီ20ရက်ထုတ်ပြန်ကြမှာပါရှိပါတယ်။အဲ့လိုပေးသွင်းရမှာကိုရီးယားဘက်မှရှိတဲ့အသိမိတ်ဆွေတွေနဲ့ကုမ္ပဏီတချို့ဟာသက်ဆိုင်ရာကျောင်းတွေကိုအမှန်တကယ်ပေးသွင်းမှုမရှိတာကြောင့်မြန်မာနိုင်ငံကနေကိုရီးယားကိုလာရောက်ပညာသင်ကြားကြမဲ့သူတွေဆုံးရှုံးနေတာမျိုးတွေဖြစ်ပွားလျက်ရှိရာမြန်မာတန်ရုံးကိုအထောက်အထားတွေတင်ပြပြီးတိုင်ကြားလာမှုတွေရှိကြောင်းဒါကြောင့်ပညာသင်စရိတ်တွေလွှဲပြောင်းပေးဖို့ရမှာမလိုလားအပ်တဲ့နိနာဆုံးရှုံးမှုတွေအငင်းပွားမှုတွေနဲ့တရားရင်ဆိုင်မှုတွေဖြစ်ပွားလာခြင်းမရှိစေဖို့လွှဲပြောင်းပေးသူတွေအနေနဲ့ငွေတွေကိုလွှဲပြောင်းပေးဖို့ခြင်းမပြုမီတေချာစီစစ်စုံစမ်းပြီးမှသာလွှဲပြောင်းကြဖို့နဲ့အလင်းစလိုလွှဲပြောင်းတာတွေမပြုလုပ်ဖို့မြန်မာတန်ရုံးအနေနဲ့လည်းသက်ဆိုင်ရာအာဏာပိုင်တွေနဲ့ချိတ်ဆက်ဆောင်ရွက်ပြီးလိုအပ်တဲ့စီစစ်မှုတွေကိုပြုလုပ်သွားမယ်လို့ဆိုးမြို့မှာရှိတဲ့မြန်မာတန်ရုံးကသတင်းထုတ်ပြန်ပါတယ်။